Oh. Ha?你那漏了我们。哦。哈，抓鱼。啊。哦。哈。叫你那漏了着，大便了。阿龙妹，到时候帮我看一下。ဒါလေးကဒီအချွေဘူးကိုဖောက်ဖို့ပေးထားပါတော့ဒါပေမဲ့ကျတော့ဒါလေးနည်းနည်းလှုပ်လိုက်တယ်ပေါ့နော်ဒီຢာလေးဖောက်ဖို့မလိုဘူးပေါ့နော်သူ့ရဲ့အတွင်းထဲက gas နဲ့ပဲသူကအချိန်နဲ့ပန်းထွက်တယ်ပေါ့နော်အိုးကျတော့ဒီနေ့မှားထားတဲ့ဒီ solar dispenser လေးကတော်တော်လေးသုံးရတာအဆင်ပြေပါတယ်ကျွန်တော်မျိုးစော့ညင်းနေတဲ့တွေအတွက်လည်းတော်တော်လေးအလုပ်ဖြစ်ပါတယ်ခင်ဗျာအဲကျွန်တော်ဂူလိုလေးကိုအစိုးရကြည့်ပေးတဲ့အားလုံးကိုကျေးဇူးများတင်ပါတယ်အားလုံးပဲတတား